အခုပြပြပေးသွားမှာကြတော့တင်တိတ်မဲ6ဒေသတာအောင်ဘလိုနီလဲမျိုးတွေလောက်ရမလဲမင်္ဂလာပါရှင်ကျမကတော့ခွန်ရှိရှိခွန်ကျမရဲ့ကောဆက်တာဒေါက်တာခင်းစစ်စုလည်းဖြစ်ပါရရှင်တင်တိတ်မဲ6ဒေသတာအောင်ဆိုလို့ရှိရင်တော့နံပါတ်1အချက်ကကြတော့ sunscreen ကိုတည်တည်ချာချာလိမ့်ပို့အတွက်လိုအပ်ပါတယ်နေရောင်ခြည်တံကိုအတိအကျကာဝယ်ပတ်တာနဲ့ကျမတို့ကဒီတင်တိတ်မဲ6ဒေကြော်နေလာမှာဖြစ်ပါတယ်ပြီးနံပါတ်2ကကြတော့ဟော်မုန်းပါတဲ့ဆေးတွေကိုတန်တဲ့တများရှောင်ပေးဖို့ပါအဲတကယ်လို့သာဒီတောက်ဆေးတွေလင်းဆေးနံပါတ်သက်တာအောင်ဆိုလို့ရှိရင်တော့ဒီ chemical peeling လို့ခေါ်တဲ့အဲအရေးပြားချွတ်တဲ့နီးလို့စီကြတခုကိုဆရာမတို့ဒီအပြင်အရေးပြားအထုတ်ကိုဆရာဦးနဲ့တိုင်မြင်ပြီးတော့လုပ်တာမျိုးတွေလေစာပြွတ်တာမျိုးတွေလုပ်ပြီးလို့ရပါတယ်အဓိကအိမ်တွင်းကုထုံးအနေနဲ့ဆိုလို့ရှိရင်တော့ဒီအမဲဆက်တွေတင်းတိတ်တွေတက်တာဖို့အတွက်ဆိုလို့ရှိရင်တော့ဒီရေနဲ့ apple vinegar ပေါ့နော်ပန်သီးရှာလကရေနဲ့ကိုစားတူရောပြီးတော့အဖြစ်တဲ့နေရာကို2မိနစ်3မိနစ်လောက်ထားပေးရမှာပါထားပြီးပြီဆိုတာနဲ့ရေခက်နေတဲ့ဟာကိုတနည်းဦးနေ့စဉ်2ချိန်လောက်လုပ်ပြီးလို့ရပါတယ်